KNU တက်မဟာတကြောက်တလုံးကျေးရွာအုပ်စုရှိပြည်သူစစ်စောချစ်တန်းဦးဆောင်အဖွဲ့သည်အကြမ်းဖက်မြန်မာစစ်ကောင်စီထံလက်နက်ပြန်မအပ်ပဲဗိုလ်ပြီးဦးဆောင်သည့် DKBA အဖွဲ့ထံတွားရောက်ပူးပေါင်းခဲ့တယ်လို့သိရသည် KNU တက်မဟာတဖန်အမျိုးနယ်ကရင်အမျိုးသားလူမျိုးရေးတက်မတော်အမှတ်တက်ရင်အုပ်ချုပ်နယ်မြေရှိစစ်မှုမထမ်းလို့သည့်အကြမ်းဖက်မြန်မာစစ်ကောင်စီလက်အောက်ခံပြည်သူစစ်တချို့သည်ဩဂုတ်လအတွင်းတွင်အကြမ်းဖက်မြန်မာစစ်ကောင်စီထံလက်နက်များပြန်အပ်ခဲ့ပြီးအကြမ်းဖက်မြန်မာစစ်ကောင်စီအတွက်စစ်မှုမထမ်းလို့ဒီကိုလည်း KNU ကိုရှင်းလင်းတင်ပြခဲ့သည့်စောချစ်တန်းဦးဆောင်သည့်ပြည်သူစစ်အဖွဲ့ကတော့လက်နက်ပြန်မအပ်ပဲပူပြီးအဖွဲ့နဲ့ပူးပေါင်းကာတပ်စခန်းများတည်ဆောက်ရရှိသည့်ပူပြီးဦးဆောင်သည့် DKB အဖွဲ့သည်အကြမ်းဖက်မြန်မာစစ်ကောင်စီထံမှတရားဝင်ထောက်ပံ့မှုလစာရယူထားတယ်လို့အဆိုပါသတင်းရင်းမြစ်ကပြောပါတယ်ဘူဘီပြေမထွက်ပဲယခုတွင်ကြာအင်းပေါ်တော်မူဆရာတော်ဤခြံဝင်းထဲတွင်ရှိနေသည်ဟုသတင်းရင်းမြစ်ကပြောပါရယ်ဘူဘီဦးဆောင် DKBA အဖွဲ့နှင့်စောချစ်တန်းဦးဆောင်သည့်ပြည်သူစစ်အဖွဲ့တို့သည် KAU တပ်မဟာတပ်ဒူးတထုခရိုင်အုပ်ချုပ်နယ်မြေနောဘာတို့ကျေးရွာအုပ်စုဝင်းတရိုင်ကျေးရွာတွင်တပ်စခန်းတစ်တိုးချဲ့ဆောက်လုပ်လျက်ရှိသည်တိုးချက်ဆောင်နေသည့်တက်စခန်းပြန်မယုတ်သိမ်းလျင်တိုက်ပွဲဖြစ်လာမှာကိုလည်းဒေသခံများစိုးရိမ်နေကြတယ်လို့သိရပါရယ်ရီတာရှိမြို့နယ်ပဲခူးတိုင်းရွာတက်ကျေးရွာ၌တက်ဆွဲထားသောအကြမ်းဖက်မြန်မာစစ်ကောင်စီစစ်သားများကို drone လက်နက်ကြီးလက်နက်ငယ်များဖြင့်တိုက်ခိုက်ခဲ့ရာအကြမ်းဖက်မြန်မာစစ်ကောင်စီစစ်သား5ဦးထပ်မံတေဆုံးခဲ့ကြောင်းတာဝန်ရှိသူတဦးကပြောဆိုသည်ရီတာရှိမြို့နယ်စစ်တောင်းမြေအရှိချမ်းစွာမြို့ရွာတက်ကျေးရွာ၌လေးလကျော်ကြာတက်ဆွဲနေသောအကြမ်းဖက်မြန်မာစစ်ကောင်စီစစ်သားများကို drone ဖြင့်ဘုံကျဲတိုက်ခိုက်ပြီး60မမ40မမလက်နက်ကြီးများဖြင့်ဆက်လက်တိုက်ခိုက်ခဲ့ကြောင်းသိရှိရသည့်ထို့နောက်မြေပြင်အဖွဲ့များမှလည်းအနီးကပ်ဝင်ရောက်ပြီးလက်နက်ငယ်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာအပြန်အလှန်ပစ်ခတ်တိုက်ပွဲ2နာရီခွဲခန့်ကြာမြင့်ခဲ့ပြီးအကြမ်းဖက်မြန်မာစစ်ကောင်စီစစ်သား5ဦးခန့်တေဆုံးက10ဦးထပ်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည်အင်အားတရကျော်လောက်နဲ့တက်ဆွဲထားတာရီတာရှိစစ်တောင်းမြေအရှိဘက်ကစွာရွာတစ်မှာတက်ဆွဲထားတဲ့စစ်စခန်းမှာအဆိုပါတိုက်ခိုက်မှုကိုရီတာရှိစစ်တောင်းမြေဝန်စစ်စင်ရေးကီကူစစ်ကြောင်းအပါအဝင်ပူးပေါင်းအဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးသိရှိရသည်တနင်္လာရီမြို့နယ်မင်းမြို့နယ်တွေကိုလှည့်ပတ်စစ်ကြောင်းထိုးနေတဲ့စစ်ကြောင်းပါမစောရွာနဲ့တုံပြောကျေးရွာအုပ်စုတွေကိုလည်း drone နဲ့ဘုံကျဲရာတွေစက်တိုက်လုပ်တဲ့စစ်ကြောင်းထိုးပြီးပြည်သူတွေနေအိမ်ကပစ္စည်းတွေလည်းခိုးတယ်အင်အားတရဝန်းကျင်လောက်ရှိပါတယ်ဟုမြေခေိုင်ပူးပေါင်းစစ်ကြောင်းနှစ်မှတာဝန်ရှိသူတဦးကပြောသည်ထို့အတူတုံပြောကျေးရွာအုပ်စုတောင်ပူရွာစာတင်ကျောင်းဤတွင်ကင်းချထားသောအကြမ်းဖက်မြန်မာစစ်ကောင်စီတပ်သားများကိုမြေခေိုင်ပြည်သူကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား3ဦးသေဆုံးပြီးဒဏ်ရာရလူနာများကိုတဲဆောင်သွားစဉ်လမ်း၌တဦးထပ်မံသေဆုံးသွားကြောင်းသိရသည်တနင်္လာရီမြို့နယ်တိုက်ပွဲ၄ကြိမ်ဖြစ်ပြီးအကြမ်းဖက်မြန်မာစစ်ကောင်စီတပ်သား6ဦးသေဆုံးခဲ့ကြောင်းမြေခရိုင်ပူးပေါင်းစစ်ကြောင်းနှစ်မှတာဝန်ရှိသူတဦးကပြောသည်စက်တင်ဘာလ24ရက်နနက်8နာရီဝန်းကျင်ခန့်ကတနင်္လာရီမြို့နယ်ရှေ့မော်ရုံးရွာအခြေဆိုင်မြောက်တက်ရင်မမတ306တက်မှအင်အား၄ဆက်ခန့်ဖြင့်ဗန်းလောက်မှုကျေးရွာအုပ်စုအတွင်းသို့ခြေလင်းစစ်ကြောင်းထိုးလာသောအကြမ်းဖက်စစ်သားများကိုတနင်္လာရီပကဖပြည်သူ့ကာကွယ်ရေးအဖွဲ့ကပနက်ငယ်ရွာအနီးကြောက်မိုင်းကုန်းအရောက် drone ဖြင့်ဘုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်မြန်မာစစ်ကောင်စီစစ်သား၄ဦးဒဏ်ရာရရှိခဲ့ကြောင်းထိုးနောက်မွန်းလွဲတွင်ဗန်းလောက်မှုရွာအနီးလေဦးရေတကွန်အနီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရသည်အလားတူစက်တင်ဘာလ18ရက်နေ့လေတနင်္လာရီမြို့နယ်ဗန်းလောက်မှုအုပ်စုညောင်ပင်ကုန်းရွာသို့ဝင်ရောက်လာသောအကြမ်းဖက်စစ်တပ်ခြေလင်းစစ်ကြောင်းကိုတနင်္လာရီပကဖဇုံ၅အဖွဲ့ကတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား2ဦးတေဆုံးခဲ့ကြောင်းသိရသည်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့ drone နဲ့ဘုံချတိုက်ခိုက်မှုကြောင့်တနင်္လာရီမြို့နယ်ကျွဲထင်းကုန်းရွာကဒေသခံ4ဦးတေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်တနင်္လာရီတိုင်းတနင်္လာရီမြို့နယ်ညောင်ကုန်းကျေးရွာမှာတိုက်ပွဲမရှိဘဲအကြမ်းဖက်မြန်မာစစ်ကောင်စီတပ် drone နဲ့ဘုံချတိုက်ခိုက်မှုကြောင့်ဈေးဝယ်နေတဲ့အမျိုးသမီး3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေနဲ့တော်လှန်ရေးအင်အားစုတွေစီကသိရပါတယ်ပ
ပြီးခဲ့တဲ့စက်တင်ဘာ23ရက်နေ့မနက်8နာရီအချိန်ခန့်မှာတနင်္လာရီမြို့နယ်အရှိမော်ရုံးရွာအခြေဆိုင်အမှတ်306အမြောက်တပ်ကနေတိုက်ပွဲမရှိဘဲညောင်ကုန်းကျေးရွာတဲကိုအကြီးစားဒရုန်းတစ်စီးနဲ့ဘုံချတိုက်ခိုက်သွားတာစက်တင်ဘာ24ရက်နေ့ကလည်းအမှတ်306အမြောက်တပ်ကနေတိုက်ပွဲမရှိဘဲလက်နက်ကြီး120မမတလုံးပစ်ခတ်ခဲ့တဲ့အတွက်ဘဝကျေးရွာကဒေသခံနေအိမ်နှလုံးနဲ့ဥယျာဉ်ခြံတွေပျက်စီးတာတွေရှိခဲ့တယ်လို့သိရပါတယ်တော်လန်ရေးအင်အားစုတွေရဲ့ပြောပြချက်အရတနင်္လာရီမြို့နယ်နဲ့မင်းမြို့နယ်တွေမှာအခုလတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာအရဲသားတွေကိုပစ်မှတ်ထားပြီးဒရုန်းနဲ့ဘုံချတိုက်ခိုက်မှုတွေဆက်တိုက်ဆိုသလိုလှုပ်ဆောင်နေပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ပစ်ချလိုက်တဲ့ဒရုန်းဘုံတစ်လုံးဟာကျေးရွာအလယ်မှာဈေးကားလာလို့ဈေးဝယ်နေတဲ့ဒေသခံမျိုးသမီးတွေအနီးကြားရောက်ပောက်ကွဲခဲ့ပါတယ်ဒရုန်းဘုံကြားရောက်ပောက်ကွဲမှုကြောင့်ဈေးဝယ်နေတဲ့အသက်30နှစ်အရွယ်ဒေါ်ငင်းငင်းယူအသက်36နှစ်အရွယ်ဒေါ်တီတီမိုးနဲ့အသက်62နှစ်အရွယ်ဒေါ်တင်ရီတို့ဟာမျက်နှာလက်ခြေထောက်နဲ့တင်ပါးတွေမှာကြည်စားထိမှန်တရားရရှိခဲ့တာKNU ဘဟုကထုတ်ပြန်ချက်များအရရခိုင်ကလည်းတန်ဆိတ်စခန်းမှအကြမ်းဖက်မြန်မာစစ်ကောင်စီတပ်များမှနီးစပ်ရာကျေးရွာများသို့မကြာခဏစစ်ကြောင်းထိုးဝင်ရောက်၍ဒေသခံများအားဖမ်းဆီးတပ်ဖြတ်ပြီးလက်နက်ကြီးဖြင့်လည်းပစ်ခတ်တိုက်ခိုက်လေးရှိကြောင်းသိရသည်ထို့ကြောင့်ပြီးခဲ့သည့်ဧပြီလပိုင်းအကြမ်းဖက်မြန်မာစစ်ကြောင်းထိုးဝင်ရောက်ရွာသား2ဦးတပ်ဖြတ်ခံခဲ့ရသလိုလက်နက်ကြီးကြောင့်ကြောက်ကြီးချောင်းပေးရှိဒေသခံ3ဦးထိခိုက်ဒဏ်ရာရရှိခဲ့သည်သည်ဟုဆိုသည်တစက်ထဲမှာပင် KAU ဘဟု၏ယမန်နေ့ကထုတ်ပြန်ချက်ထဲတွင်ကြောက်ကြီးမြို့နယ်ရှိကြောက်တကားရဲတပ်ဖွဲ့မှဖြန်တလင်းရွာနှင့်ဘောဒီကွင်းရွာခံ4ဦးအားစက်တင်ဘာလ22ရက်နေ့ကဖမ်းဆီးထားပြီးနောက်ငွေကြေးသိမ်းချီအတင်းကျပ်တောင်းခံပြီးမှပြန်လွှတ်ပေးခဲ့ကြောင်းဖော်ပြထားသည်ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ3ညောင်လေးပင်ခရိုင်စောတိရွှေကျင်မြို့နယ်အတွင်းရှိတန်ဆိတ်ကျေးရွာအခြေစိုက်တဲ့စခန်းမှာစစ်ကြောင်းထိုးဝင်ရောက်လာသောအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များကဝိုင်းကျွန်းကျေးရွာအုပ်စုပြူရီရွာခံမျိုးသားတအူးကိုပြီးခဲ့သည့်စက်တင်ဘာလ20ရက်နေ့ကပြစ်ခတ်တပ်ဖြတ်ခဲ့ကြောင်းဒေသခံတရင်ရင်းမြစ်ထံမှသိရသည်တန်ဆိတ်ရွာ၊ကျောင်းကုန်းရွာ၊အင်္ဂနီရွာ၊ကြောက်တန်းရွာတို့မှဒေသခံများအားလူသားတိုင်းလှုပ်ဖမ်းဆီးခေါ်ဆောင်၍အားစုပေါင်းထားသောတန်ဆိတ်ရွာစခန်းမှအကြမ်းဖက်မြန်မာစစ်တပ်စစ်ကြောင်းသည်ဖမ်းဆီးထားသူများတအူးအပါအဝင်ဖြစ်သောပြူရီရွာခံအသက်36နှစ်အရွယ်ကိုရဲမြင့်အောင်အားထိုနေ့နေ့လယ်ပိုင်းကတပ်ဖြတ်ခဲ့ခြင်းဖြစ်သည်ဟု KNU ဘဟုဘက်ကယမန်နေ့တွင်ထုတ်ပြန်သည်ထိုဖြစ်စဉ်နှင့်ပတ်သက်၍ရွှေကျင်ဒေသခံမျိုးသမီးတဦးကလည်းအင်္ဂနီဘက်ကိုအကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းထိုးလာတာ150လောက်ရှိတယ်အဲ့ဒီစစ်ကြောင်းကတွေ့တဲ့ပြည်သူတွေကိုဖမ်းပြီးမေးတယ်ဖမ်းတဲ့အခါကျတော့သူကပြူရီရွာသားပါလို့ဖြေမိတာကိုတက်ပစ်လိုက်တာပြူရီကျေးရွာသည်တော်လန်ရေးအင်အားစုများလှုပ်ရှားမှုအားကောင်းသောဒေသအဖြစ်သိရှိထားကြသောကြောင့်ယခုလိုအပြစ်မရှိရွာခံအားစစ်တပ်ကပြစ်ခတ်တက်ဖြတ်ခဲ့ခြင်းဖြစ်သည်ဟုလဲရွှေကျင်ဒေသခံမျိုးသမီးကသူမ၏ထင်မြင်ချက်ကိုဖြည့်ဆွတ်ပြောဆိုသည်ကရင်မျိုးသားအစည်းအရုံးပိုင်ကြုံမြို့နယ်သည်KNU တပ်မဟာခုနှစ်အုပ်ချုပ်နယ်မြေတွင်ရှိတော်လဲကရင်တစ္ဆာဖောက်နယ်ကြားစောင့်တပ်အဖွဲ့များလှုပ်ရှားဆိုးမှုရနယ်မြေဖြစ်သည်ထို့ကြောင့်လယ်သမားများ၏ကန့်ကွက်တောင်းဆိုမှုနှင့်ပတ်သက်ပြီးကရင်တစ္ဆာဖောက်နယ်ကြားစောင့်တပ်အဖွဲ့နှင့် KNU ၏တုံ့ပြန်မှုရရှိရန်ထို့အတူပြီးခဲ့သည့်စက်တင်ဘာလ27ရက်တွင်လည်း KNU ပိုင်ကြုံမြို့နယ်ဘက်ကလည်းမြို့နယ်ဥက္ကဋ္ဌအပါအဝင်သက်ဆိုင်ရာတာဝန်ရှိသူများကရင်လူငယ်အစည်းအရုံးကရင်မျိုးသမီးအစည်းအရုံးပူးပေါင်းပြီးဒေသခံလယ်သမားများနှင့်တွားရောက်တွေ့ဆုံကာရှေ့ဆက်ဆောင်ရွက်ရမည့်လုပ်ငန်းစဉ်များနှင့်ပတ်သက်၍ကွင်းစင်းမှတ်တမ်းရယူခဲ့သည့်ကြောင်းသိရှိရသည် KAU အုပ်ချုပ်နယ်မြေတပ်မဟာခုနှစ်ဖန်အန်ခရိုင်ပိုင်ကြုံမြို့နယ်ပောင်ကျေးနယ်တွင်ကရင်တစ္ဆာဖောက်နယ်ကြားစောင့်တပ်အဖွဲ့ခေါင်းဆောင်ပိုင်းအချို့ဦးဆောင်သည့်ကြောက်ထုတ်လုပ်မှုကြောင့်ဆယ်စုနှစ်နီးပါးကြာနေရာစိုက်ပျိုးရေးထိခိုက်ပြီးမလုံခြုံမှုများရှိလာသဖြင့်ထုတ်လုပ်မှုကိုရပ်တန့်ပေးရန်သက်ဆိုင်ရာတာဝန်ရှိသူများအားရွာခံလယ်သမားများကကန့်ကွက်တောင်းဆိုလိုက်သည်ကရင်တစ္ဆာဖောက်နယ်ကြားစောင့်တပ်အဖွဲ့တရင်အမှတ်1015မှဗိုလ်မှူးဝန်လိုင်စိန်စီမံအုပ်ချုပ်မှုအောက်ရှိအဆိုပါကြောက်ထုတ်လုပ်ငန်းကိုအာရှလမ်းမဆောက်လုပ်ရာတွင်အသုံးပြုရန်ဟုဆိုကာ2018ခုနှစ်ကတည်းကစတင်လုပ်ဆောင်လာခြင်းဖြစ်ပြီးလုပ်ငန်းတက်တန်း9နှစ်ခန့်သာလုပ်ဆောင်သွားမည်ကတိကဝတ်ရှိကြောင်းဒေသခံတို့၏ပြောပြချက်အရသိရသည်လက်ရှိအချိန်ထိလုပ်ငန်းဆက်လက်လုပ်ဆောင်နေပြီးကြောက်ထုတ်လုပ်မှုကြောင့်အနီးအနားကျေးရွာမှနေရာလုပ်ငန်းခွင်များအထိကြောက်စများလွင့်စင်လာ၍စိုက်ပျိုးရေးလုပ်ငန်းထိခိုက်ခြင်း၊လယ်မြေပျက်စီးခြင်းတို့တွေ့ကြုံရကြောင်းဒေသခံမျိုးသားတအူးကပြောသည်
当我生来跑比老大瘦弱，明年我要来教个危机不论里边，帮里机员的苦力么干部，那个多送员比得卡员人马来，那样你别死了，命中撇得。因为照买跑看你所言，地下地比比马跑大苦干弱，阿地么比弱不？来人马十八岁年龄出比亚的，阿下人马阿对，照透露地尼亚的苦力许多嘞，脑白内尼亚不母切腿流干拉多张。给大人们龙舟木娘是拉的户嘞班舟牛奶的人也没个手的和别把牛大个生了月叫拉楼的楼的马瑞个嘞都娘成为那马为你嘞阿边瑞口的都娘三个瑞这对哭嘞阿哭嘞嘞多言明里瑞说得要听么多言了不